မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ပေါင်းစည်းရပါအမေရိကန်ပြည်ထောင်စုဘီရိုဒီမိုကရက်တစ်ကသမ္မတကိုဆွတ်ဆွဲပစ်တင်ဖို့ဆက်လုပ်သွားမယ်သမ္မတဟာသူ့အာဏာကိုအလွဲသုံးစားလုပ်ခဲ့တယ်လို့ပြောလိုက်ပါတယ်မကြာခင်ဆာဒီအာရေဗျမှာအန်ဒီရူးရဲ့ heavyweight မခြေပွဲပြန်နှွှဲတော့မယ်ဗြိတိသျှလက်ဝဲသမားအန်သနီဂျော့ရှွာနဲ့ BBC တွေ့ဆုံနိုင်ခဲ့ပါတယ်AI camera တွေနဲ့ Andre ရှိအောင်မောင်းတဲ့ရင်မောင်းတွေကို Australia မှာဖမ်းနေတဲ့အကြောင်းနဲ့ကမ္ဘာအကောင်းဆုံးလျှက်စစ် Hyper ကအကြောင်းတွေအပါအဝင်ဤပညာသတင်းတွေကိုလည်းတင်ဆက်ပေးမှာပါခင်ဗျာ American ပြည်သူ့မတော်သမ္မတ Donald Trump ကိုဆွတ်ဆွဲပစ်တင်မဲ့ကိစ္စကိုဆက်လုပ်သွားမယ်လို့အောက်လွှတ်တော်က Democrat တွေဘက်ကကြေညာခဲ့တဲ့နောက်မှာသမ္မတ Trump ကလည်းပြန်လည်တုံ့ပြန်လိုက်ပါတယ် Mr. Trump က Republican တွေလွှမ်းမိုးထားတဲ့ Senate အထက်လွှတ်တော်မှာဆိုသူပဲအနိုင်ရလိမ့်မယ်လို့ပြောခဲ့ပါတယ်။ Democrat ခေါင်းဆောင်တူဦးဖြစ်တဲ့ Nancy Pelosi ကသူ့ပါတီဘက်ကဒီကိစ္စကိုဆက်လုပ်ဖို့ကလွဲလို့တခြားရွေးချယ်စရာလမ်းမရှိဘူးလို့ပြောခဲ့ပါတယ်။ကိုထွေးရဆက်ပြောပြပါပါ။ American လို့တော်ထဲမှာနိုင်ငံရေးလုံဆွဲဖို့ကတည်တည်တသာနဲ့ပိုအားကောင်းလာပါလိမ့်။သမ္မတ Donald Trump ကိုဆွတ်ဆဲပစ်တင်နိုင်ဖို့လုပ်ငန်းစဉ်တွေက American လို့လောကကရှိခဲ့တဲ့တမိုင်းကြောင်းမှာနှစ်ကြိမ်လောက်ပဲဖြစ်ခဲ့ဖူးပါတယ်။အလို့တော်ဥက္ကဋ္ဌလည်းဖြစ် Democratic ဦးလည်းဖြစ်တဲ့ Nancy Pelosi ကသမ္မတ Donald Trump ကိုယာတုကဖြုတ်ချနိုင်ဖို့ဆွဆွဲပစ်တင်မှုတွေရှေ့ဆက်လှုပ်ဆောင်ဖို့အသင့်ဖြစ်နေပါပြီ။ဒီဆွဆွဲပစ်တင်မှုတွေထဲမှာသမ္မတ Trump ကိုကြီးမားတဲ့ရာဇဝတ်မှုလိုင်လယ်မှုတွေနဲ့ဆွဆွဲထားတာပါ။ Sadly but with confidence and humility with allegiance သမ္မတကိုဆွဆွဲပစ်တင်မှုတွေလုပ်နိုင်ဖို့ကျမတို့ရဲ့ဥက္ကဋ္ဌကိုစိတ်မကောင်းစွာနဲ့ပဲတောင်းဆိုထားပါတယ်။to proceed with articles of impeachment. American democracy ကိုအဟံအတားဖြစ်အောင်လုပ်တယ်ဆိုပြီး Democratic တွေကသမ္မတ Trump ကိုဆွဆွဲထားပါတယ်ဒီထဲမှာ American စစ်တပ်ရဲ့အကူအညီကိုမဲ့လုံးဖြစ်အသုံးပြုပြီး Ukraine သမ္မတ Vladimir Zelensky ရဲ့အကူအညီနဲ့သူ့ရဲ့ပြင်ဖက် Joe Biden ကိုအပုတ်ချဖို့ကြိုးစားတယ်လို့လည်းဆွဆွဲထားပါတယ် NATO ထိုက်သည့်အစည်းအဝေးကနေပြန်ရောက်လာတဲ့ Donald Trump ကတော့ Democrat တွေကယူတယ်လို့သမုတ်လိုက်ပြီးသူ့ကိုဆွဆွဲပစ်တင်မယ်ဆိုရင်အ мян လုပ်ဖို့ဒါမှတိုင်းပြည်ကပုံမှန်အတိုင်းပြန်သွားနိုင်မယ်လို့ပြောပါတယ်ဒီဆွဆွဲပြစ်တင်မှုကခမည်းလက်ဆင့်ကန့်ကွက်မဲ့တမိုင်းတစ်ခုပေါ်မှာတက်ရောက်မယ်လို့စိုးရိမ်သလားလုံးဝမစိုးရိမ်ပါဘူးဒါကလှုပ်ဆက်ပါတကယ်ကိုလှုပ်ဆက်တစ်ခုပါဒီကိစ္စကအမေရိကန်နိုင်ငံကြီးမှာနှချမ်းကွဲနိုင်တဲ့အထိဖြစ်လာပါတယ်အမေရိကန်မှာဩဇာကြီးတဲ့ Nancy Pelosi ကိုလည်းအာဏာရှိတဲ့အမျိုးသားတွေကိုမုန်းသလားဆိုတဲ့အထိမေးခွန်းတွေထုတ်လာခဲ့ပါတယ်ကျမဘသူကိုမှမမုန်းပါဘူးချစ်ချင်းမေတ္တာနဲ့ရှင်သန်ကြည်ပြင်းခဲ့တာပါသမ္မတအတွက်အခုချိန်ထိကိုဆူတောင်းနေတုန်းမှာတစ်ချိန်လုံးသူ့အတွက်ဆူတောင်းပေးပါတယ်စကလုံးတွေကိုရောမချပါနဲ့ when it comes to words like that Mr. Trump ကိုဆွဆွဲပစ်တင်မှုတွေက Christmas ကာလမှာစတင်နိုင်ပြီးနှစ်သစ်မှာဒီကိစ္စအထက်လွှတ်တော်ကိုရောက်နိုင်တယ်လို့ခန့်မှန်းနေပါတယ်ထက်လွှတ်တော်မှာသမ္မတ Trump ရဲ့ Republican တွေကသူ့မှာအပြစ်မရှိဘူးဆိုပြီးမဲပေးနိုင်တယ်လို့လည်းဆိုနေပါတယ်ခင်ဗျာကျွန်တော်ကိုထွေးပါဒီနေ့အစောပိုင်းက heavyweight lightweight လောကမှာနေပေါင်းများစွာတွင်မမျော်လင့်ထားတဲ့ရလဒ်တစ်ခုထွက်လာခဲ့ပါတယ်အဲ့တော့ကချန်ပီယံဖြစ်တဲ့အန်သနီဂျော့ရှွာကိုစိန်ခေါ်သူအန်ဒီရူးဆာအနိုင်ရသွားခဲ့တာပါအခုသတင်းပတ်ကိုပိုင်းမှာတော့သူတို့နှစ်ဦးမကြေပွဲပြန်ထိုးကြတော့မှဖြစ်ပြီးပွဲကိုဆာဒီအာရေဗျမှာကျင်းပမှာဖြစ်လို့ဒါနဲ့ပတ်သက်လို့ဝေဖန်မှုတွေလည်းရှိနေပါတယ်ပွဲမတိုင်ခင်မှာ BBC ကလည်းဂျော့ရှွာနဲ့တွေ့ဆုံနိုင်ခဲ့ပါတယ်ကိုအောင်သွေးရဆက်ပြောပြမှာပါအန်သနီဂျော့ရှွာဟာမနေ့ဖြန်မှာထိုးမဲ့အရှေ့လေပိုင်းကပထမဆုံး heavyweight champion ပွဲအတွက်ရီယက်မှာလေ့ကျင့်နေပါတယ်ဒီပွဲကိုထိုးမဲ့ British လက်ဝေသမားဟာဒေါ်လာတန်း80ရမှာဖြစ်ပေမဲ့သူနဲ့ထိုးမဲ့ Andy Roos ကတော့သူ့ကိုနိုင်ရထားသူဖြစ်ပါတယ်ဒီနှစ်တွင်းမှာပဲ New York မှာထိုးခဲ့တဲ့သူတို့ပွဲမှာ Andy Roos ကမထင်မှတ်ပဲအနိုင်ရခဲ့တဲ့အတွက်အံ့အားသင့်ခဲ့ကြပါတယ်ဒါကြောင့်ဒီပွဲမှာနိုင်ရအောင်ပြန်ထိုးဖို့ဆုံးဖြတ်ထားတဲ့အကြောင်း Antonio Joshua ကပြောခဲ့ပါတယ် The blessing is I got a second chance ပြန်ထိုးဖို့အခွင့်အရေးရတဲ့အတွက်ကံကောင်းပါတယ်ပြီးတော့ဒါကစိန်ခေါ်မှုတစ်ခုဆိုရတဲ့အခွင့်အရေးတစ်ခုလို့လက်ခံထားပါတယ်။လက်ရှိရှိနေတဲ့အခြေအနေတွေကနေအကောင်းဘက်ကိုပြောင်းသွားမယ်လို့လည်းလက်ခံထားပါတယ်။ There's a reason the fight's happening in Saudi Arabia. ဆော်ဒီအာရေဗျနိုင်ငံကအကစားပွဲတွေကိုတုံးချပြီးနိုင်ငံတကာမှာသူတို့နိုင်ငံကုန်တိုက်ခါတက်လာအောင်လုပ်ချင်နေတာပါ။ပြီးတော့သူတို့မှာရှိတဲ့လိုင်းတူအခွင့်အရေးအမျိုးသမီးအခွင့်အရေးလူတွေကိုကောင်းဖြတ်တတ်နေတာနဲ့ယမင်ကကိစ္စတွေမှာဝင်ပါနေရတဲ့ကိုဖုံးကွယ်ဖို့အခွင့်အကောင်းတစ်ခုရသွားတာလည်းဖြစ်ပါတယ်။
အားစားကိုတုံးချပြီးဒီတန်းပြည်ရဲ့ဂုံတိတ်ခါပြန်တက်လာအောင်အတုံးချခံရတယ်လို့မခံစားရဘူးလားအဲ့ဒီကိစ္စသာရှိခဲ့တယ်ဆိုရင်တော့ကျွန်တော်တို့ပြဿနာလို့အသေးချာပြောရပါမယ်ဒါပေမဲ့ကျွန်တော်ကလက်ဝေကိုပဲအာယုံဆိုင်နေတဲ့သူပါဒီနိုင်ငံရဲ့နိုင်ငံရေးအရာလုပ်နေတယ်လို့ဆိုပေမဲ့ကျွန်တော်အနေနဲ့အားကစားဘက်ကနေပြီးပြောရရင်လက်ဝေထိုးဖို့ကိုပဲအာယုံဆိုင်ထားပါတယ် Sorry မှာလုပ်နေတာကလက်ဝေဘွဲတစ်ခုတည်းတော့မဟုတ်ပါဘူးပြီးခဲ့တဲ့လတုန်းကလည်းအာဇာလောကမှာယင်းသည့်မြုပ်နှံမှုတွေအများကြီးလှုပ်လာနေတဲ့နာမည်ကြီးဖော်မြူလာ E ကားပြိုင်ပွဲကိုကျင်းပခဲ့ပါတယ်ဒီလိုလုပ်နေတာတွေကခီးသွွားလုပ်ငန်းတွေတိုးတက်လာဖို့နဲ့ပိုပြီးခင်မီလာဖို့ရည်ရွယ်ထားတယ်လို့တာဝန်ရှိတဲ့သူတွေကပြောနေပါတယ် We have a plan we have a strategy towards ဒီနိုင်ငံမှာရှိတဲ့လူမှုအလွှာပုံစံမှန်မှန်ကန်ကန်ပြောင်းလာဖို့နဲ့ကျွန်တော်တို့လုပ်တင်တဲ့လူထင်းတဲ့ကိစ္စတွေဖြစ်လာအောင်မဟာဗျူဟာစီမံချက်ရှိပါတယ်2030ရည်မှန်းချက်အနေနဲ့လုပ်နေတာမှာအားကစားကလည်းတခုပါပါတယ်အားစားကိုရှစ်တန်းတင်တုံးချနေတဲ့ sorry အပြရဲ့ရည်မှန်းချက်ကတော့ပိုရှင်းပြီးပိုမြင့်တာပါတယ်ဒါပေမဲ့ရှေ့မှာလည်းဒီထက်ထူးခြားတဲ့အခြားလှုပ်ဆောင်ချက်တွေလည်းရှိလာနိုင်ပါသေးတယ်ကျွန်တော်အောင်တယ်မှာကိုရောတခြားနိုင်ငံတကာသတင်းတွေကိုဆက်ရှုစားရအောင်ပါရခိုင်တပ်မတော် AA ရဲ့စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့စနီးနဲ့သာသမီတို့ကိုထိုင်းရဲကဖမ်းဆီးပြီးမြန်မာနယ်စပ်ကိုရခိုင်ရင်နဲ့ခေါ်ဆောင်သွားပါတယ်ချင်းပိုင်မြို့မှာ AA စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့စနီးနဲ့သာသမီတို့ဒီဇင်ဘာ4ရက်ကဗီဇာလာတိုးတဲ့အခါမှာထိုင်းလူဝင်မှုကြီးကြပ်ရေးကဖမ်းဆီးလိုက်တာလို့သူတို့ကိစ္စကိုလိုက်ပါဆောင်ရွက်ပေးနေတဲ့သူက BBC ကိုပြောပါတယ်သူတို့ကမြန်မာဘက်ကိုလွှဲလိုက်သလားမလွှဲသလားဆိုတာကိုမသိရသေးပေမဲ့ထိုင်းမှာရှိတဲ့လူခွင့်ရေးအဖွဲ့တွေကထိုင်းဆိုအကိုမြန်မာကိုမလွှဲဖို့အတွက်ပြစ်ဒဏ်ရခံထားတယ်လို့ဆိုပါတယ်အိန္ဒိယနိုင်ငံမှာအတ္တမချင်းပြီးတပ်ဖြတ်ခဲ့တယ်လို့ဆွဆွဲခံထားရတဲ့လူ၄ယောက်ကိုရဲကပြစ်တက်ခဲ့ပါတယ်အဲ့ဒီလူတွေကိုပြစ်မှုကျူးလွန်ရာနေရာကိုခေါ်သွားပြီးကျူးလွန်ခဲ့ပုံကိုပြန်လည်ပုံဖော်ပြသခိုင်းစင်မှာဒီလူတွေကရဲစီကလက်နဲ့လှုပ်ပြီးထွက်ပြေးခဲ့တာကြောင့်ဖြစ်ခဲ့ရတာဖြစ်တယ်လို့ရဲကပြောပါတယ်အဲ့ဒီမတိမှုကြောင့်အိန္ဒိယတော်မှာမကြေမနက်ဆန္ဒပြပွဲတွေလည်းဖြစ်ပွားခဲ့ပါတယ်ပြည်သစ်မှာတော့ပြည်တွင်းကျွတ်သပိတ်ကြီးကိုဒုတိယပြောင်းနေ့ဖြစ်ဆက်လက်ဆင်နွှဲနေကြပါတယ်ဆိုရရဲ့ပင်စင်လဆာနဲ့ပတ်သက်တဲ့အစီအစဉ်တွေကိုပြန်မယုတ်သိမ်းသွေးဆက်လက်ဆန္ဒပြနေကြမယ်လို့ဆိုပါတယ်ဂျာတာပရင်းတွေကလည်းဆယ်စုနှစ်များစွာအတွင်းအကြီးမားဆုံးဆန္ဒပြပွဲကြီးတွေဖြစ်ခဲ့ပြီးလူပေါင်း၈သိန်းကျော်ချီတက်ဆန္ဒပြခဲ့ကြပါတယ်အချို့မြို့ကြီးတွေကဆန္ဒပြပွဲတွေမှာရွေးရုပ်သဲသဲဖြစ်ခဲ့သလိုပါရီမြို့တော်မှာလည်းရဲကမျက်ရည်ယိုပုံးတွေတုံးခဲ့ရပါတယ်။ဂျာမနီဝင်းချုပ်အန်ဂလာမာကယ်ဟာပိုလန်မှာရှိတဲ့အရင်နာဇီတွေဖွင့်လှစ်ခဲ့တဲ့အော့ရှ်ဖစ်ကျင်းစခန်းကိုပထမဆုံးအချိန်ဖြစ်သွားရောက်ကြည့်ရှုခဲ့ပါတယ်။သူကပိုလန်ဝင်းချုပ်နဲ့လည်းတွေ့ဆုံခဲ့သလိုအဲ့ဒီကျင်းစခန်းကမသေးဘဲလွတ်မြောက်ခဲ့သူတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ဒုတိယကမ္ဘာစစ်ကာလအတွင်းကအဲ့ဒီအော့ရှ်ဖစ်မှာလူတသန်းကျော်အသက်ခံခဲ့ရပါတယ်။အင်္ဂလန်ကရေအောင်ရှေးအောင်သူတေတီကဝဲမြက်ထဲမှာနေစဉ်ဆိုဘလိုစိတ်ဝင်စားစရာအရာတွေကိုတွေ့နေရပါတယ်။သူတေတီဂရီဘန်ဟက်တာအဲ့ဒီမြက်ထဲမှာတစ်ချိန်ကသမိုင်းအစနာတွေကိုရှာဖွေနေသူဖြစ်ပါတယ်။ပြီးခဲ့တဲ့ဆယ်စုနှစ်အတွင်းမှာသူဟာတန်ဖိုးကြီးတဲ့ရှေးအောင်ပစ္စည်း12,000လောက်ကိုရှာဖွေတွေ့ရှိခဲ့ပြီးဒါရမျိုးကလူတို့အတွက်လူဒန်းပေးခဲ့ပါတယ်။သူ့အကြောင်းကိုရှုစားရအောင်ပါ These areWhat I like to call this. Nipi kajare bisi tutili le lo chitong ka lo kho jama le. Lekhak ka chee ne lout tha de kaban kwin le. Chin di gaung bon lo lo mi ni ka gaung bon lo lo ba be. Takae ko myu nai sia le ba. That's an incredible object that in itself. Jee ao xie ao tu de Gary ga Daram atait tamai ga asei pai nwe ko pho thot pe ni da ba. Wi ya myet ma yin go pi apho dan ya ri sha bo tu ga athu khwin pyu che ya tha ba de. So I'm guessing today I'llကျွန်တော်မှန်းကြည့်မယ်တနိုင်လောက်ရေအောက်ထဲမှာရှာပြီးရင်ရှောင်းပစ္စည်း50နဲ့တရာကျလောက်ရမှထင်တယ် That was a pretty good dive. Conditions are perfect. Really exciting because ခေါက်ကတော့တွေ့ပါတယ်လက်ခေနောက်ပိုင်း3,45ရာစုတဝိုက်ကပစ္စည်းတွေတော့ရှာတွေ့ပါတယ်ဒါတွေရဖို့အတွက်ကျွန်တော်တကယ်မှန်းထားခဲ့တာပါဒီတရားပေါ်မှာဈေးဆိုင်တွေရှိခဲ့ပြီးတချို့ပစ္စည်းတွေမြစ်ထဲကျခဲ့တာလို့လည်းတွေးကြပါတယ်they essentially became wooden huts ဒါပေမဲ့ဒါဆင်းလေးတွေဆိုင်လေးတွေလုတ်ခဲ့ကြတယ်ဆက်ရှိရသူတို့ကဖြစ်ခဲ့တဲ့အဖြစ်တစ်ခုရှိပါတယ်အဲ့ဘက်တရားမှာမင်းဆော့ဆော့ဈေးဖွင့်တော့ဈေးတိုင်တစ်ခုအောက်ကနေပွင့်ပြီးတော့ဈေးတွေရောသူပစ္စည်းအလုံးရောမြစ်ထဲကျသွားတယ်လေနှုံးတွေကနေပစ္စည်းပေါင်း12,000လောက်ရှာတွေ့ခဲ့ပါတယ် so it's a whole series of little gullies ဒါတော့ကြည့်ပြီးတော့တပီတလောက်နဲ့တဲ့ရှူလေးတွေအများကြီးပါလက်တဲ့တမှာပစ္စည်းတွေနဲ့ပြည့်နေတဲ့အမဲရောင်မြေလွှာတစ်ခုရှိပါတယ်အခုဖယ်ပြီးတော့ကျွန်တော်ကြည့်မှာပါ
ဒါရောငါပြည်သူတွေအတွက်ဂယ်ရီကအဖိုးတန်ရှေးဟောင်းပစ္စည်းတွေရှာပေးပါတယ် Gary's ကျွန်တော်တို့ဧည့်သည်တွေအတွက်ဂယ်ရီရှာပေးတော်တွေကအတိတ်နဲ့ပြစ်ဆုပ်ပံကိုဆက်ပေးတဲ့တရားလိုပါပဲ။တမိုင်းတွေကအမှောင်ထဲရောက်နေပြီးမတွေ့ရသေးတဲ့အပိုင်းတွေကိုတွေ့လာရအောင်အလင်းတက်ပေးလိုက်သလိုပါပဲ။ကရော့ကလစ်နည်းပညာအစီအစဉ်ပါ AI လို့ခေါ်တဲ့ဉာဏ်ရည်တုကိုအခုနောက်ပိုင်းစိုက်ပျိုးရေးကစားလို့ကျန်းမာရေးထိကဏ္ဍစုံမှာတော့အသုံးများလာပါတယ်။ Australia မှာဆိုရင်လည်း Andre ဖြစ်လောက်အောင်ရေမောင်းတဲ့ရေမောင်းတွေကိုရဲကဖမ်းဖို့ပါ AI ရဲ့အကူအညီကိုယူလာပါပြီ။ဒီအကြောင်းပါဝင်တခြားစမ်းသစ်တွင်မှုတွေအကြောင်းကိုတော့ကိုသိမ့်မြတ်ကပြောပြမှာပါ။ကမ္ဘောဒီးယားတယ်လီဖုန်းပြောတာကိုစောင့်ဖမ်းမှုဩစတြေးလျရင်းနှီးရေးအဖွဲ့ကဉာဏ်ရည်တုကင်မရာကိုစတင်အသုံးပြုလိုက်ပါတယ်။ဉာဏ်ရည်တုကင်မရာကိုဒီနေ့စမ်းပိုင်းတုန်းကစမ်းသပ်အသုံးပြုစဉ်မှာဒရိုင်ဘာတသိန်းကိုဖမ်းမိခဲ့ပါတယ်။လက်တွေ့စတင်အသုံးပြုတဲ့ပထမ3လမှာတော့ကမ္ဘောဒီးယားဖုန်းအသုံးပြုသူတွေကိုစာပို့ပြီးတတိပေးခဲ့ပါတယ်။3လနောက်ပိုင်းမှာတော့ဒဏ်ကျေတက်ပါတယ်။ကားအကြောင်းပဲဆက်ပြောရမယ်ဆိုလို့ရှိရင် Lotus ကားကုမ္ပဏီကဗြိတိရှားပစ္စည်းတက်တက်နဲ့ပဲထုတ်လုပ်တဲ့ Lexus Hyper ကားဟာနောက်နှစ်မှာအကောင်းဆုံးကားအဖြစ်နဲ့ထွက်လာပါတော့မယ်။အမြင့်ဆုံး speed တနာရီကီလိုမီတာ320အထိပါတဲ့အဲ့ဒီကားဟာဈေးနှုန်းကတော့ဒေါ်လာ 1.6 သန်းအထိတောင်သတ်မှတ်ထားပါတယ်။ဒါ့အပြင်ကီလိုဂရမ်600ရှိတဲ့ battery ကြောင့်အဲ့ဒီဘာတွေတင်မှုနေရာတိတ်တော့မကျန်တော့ပါဘူး။လက်ဆွဲအိတ်ကလေးနှလုံးစာလောက်ပဲနေရာရှိပါတော့တယ်။တချင်းကုမ္ပဏီကြီးဖြစ်တဲ့ Spotify ရဲ့စီးရင်စရာအရာ Drake, Ed Sheeran နဲ့ Billie Eilish တို့ရဲ့တချင်းတွေဟာအယောင်အဆုံဖြစ်နေပါတယ်။ကနေဒါနိုင်ငံသား Drake ဟာအပေါက်ဆုံးဖြစ်ပြီးသူတချင်းကို online stream နဲ့နားထောင်တဲ့အရေအတွက်ဟာ28 billion တောင်ရှိပါတယ်။ဂျီတီရှာဆိုတော့ Ed Sheeran ကတော့ 1.4 billion ဖြစ်ပါတယ်။တတိယ Billie Eilish ကလည်းဒီနှစ်အတွက်အထင်ရှားဆုံးအမျိုးသမီးဆိုတော့ဖြစ်ခဲ့ပါတယ်။နောက်ဆုံးပြောမှာကလျှက်စစ်နှစ်ရှင်းမှာအမေရိကန်ပြည်ထောင်စုတန်နစီပီနယ်ကချက်တနူးကငါးပြတိုက်မှာပြထားတာပါအဲ့ဒီလျှက်စစ်နှစ်ရှင်းရဲ့လျှက်စစ်တန်းနဲ့ခရစ်မတ်တစ်ပင်ကိုအလှဆင်ထားပါတယ်စင်စာရီရဲ့အခုအညီနဲ့လျှက်စစ်အားသွင်းတာဖြစ်ပါတယ်ဒီညအတွက်သတင်းတွေကတော့ဒီမျှပဲပေါ့ခင်ဗျာ BBC မြန်မာပိုင်းရဲ့ရုပ်သံအစီအစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ် BBC ပရိသတ်များနဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေခင်ဗျာ